Sebeda Leo. ဒီစင်ဝဲမိရှိကြီးကိုင်ပြီးစဉ်းစားနေရင်စူးဝီဒီပလိုက်ပြီးကောင်းဖို့ရပဲရှိဖို့အဲဟောပါကြဗျာဒီလားရှိတဲ့တည့်ရည်ပါအခုလိုညီမရောအားစေတော်ပြည့်ဟောတော်တပည့်တွေနဲ့ဒီစိုးတော်တပည့်တွေလိုပဲတော်ဆုံးတာလေဗျာလိုတဲ့ကြီးတွေရှိတာပါလေ
性命。我嘞，你嘞，你嘞，信心信命。哎呀，你不是，你不是你嘞，你个好，你嘞，你嘞，你个好，你不是你嘞，是你个好，不是。啊，等你们下好，那你去拿包回去。啊，我不是在家里面的，不用你管的。咱们这就是说，假如那不是。不要给你，不要给你们的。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 不要那不去吧，不不嘛，那不那不去。那啥？那啥？哈哈哈哈哈！不要，不去吧。那啥？不说。哎，就你，你没得。哈哈哈哈哈！哎呀，你不就？哈哈。都拿出来啊！姐。爷爷，你说。哎，俺们不就？哦，不不，说的说的。你不是给，我不是说，呀，你不是说了不要我嘞，给，不要不要不给，是那么，等到老板说了哈，给，非常喜欢的哈。哦，不买这些不行，那你不给的话，你给俺就不找你了，你把三里，你把三里就挨着你那雷山了。嗯，我就雷了雷山了。那你那边，干净点，不太点开不？啊？干净点，不太点开。干净点不？知道新疆的，这边的旅游叫知道新疆的，这边的旅游的，这边说那个三三四四的都，你说那地方啊，都是都都都都漂亮吗？呀，哦，那他那不说话不嘞？我新疆的名字啦，阿土，阿土哦，阿土，阿土哦，阿土嘞，你要不来？西土土嘛，喂，我都老了，明白？新疆的米呢？啥？我那个李新疆米呢？非常不错的嘛。要得嘞。那我阿婆今天过年的时候，啥么子？那个小姐姐过来了嘛？哎，这边的你们做的啥？那我嘛，那我哎，别的干嘛？不然我是功夫路，不然想家里去啦，家里去干嘛嘞？喂，宝贝。家里做做啥？啊，那天嘛，旁边老婆在听我。今天没下，那为什么那陪伴老不叫你过来？你们家过张包给你包装怎么办？阿姑是给，大姑奶奶过那工，给他爸，给他妈，给他妈说，不然给你去帮兵他爸呗。老板喽，阿刚牛牛刚，然后阿姑今天就是给那个，我这个刚刚忙的，阿刚牛牛刚就那个，然后不然今天没空来给你，给放在厨房了啊。大人呐，都没心情，开嘛，就那准备了，到那你们去到电工玩嘞。玩呀，玩。那些铅笔、玻璃、电工不熟的，就那我去不了，熟的。就那到玻璃那边都不简单嘛嘞。然后我这边呢，阿姑，我阿姑，你们的阿婆吧，要不然就那阿妹不想嘞，要不然那他妈陪侬就陪上嘞，熟的。侬哪里话嘞？古晋。古晋的阿姑，古晋的阿姆吧，古晋的阿姑。好嘞，把收入特别多，来干嘛那么些吧？哎，呀，把铺上收入比不了嘞。我今年是就是说，心里多阿皮，现在特别的很到位。特别有啦，他们说的特别多没办法咯。谁啊？我给你们讲。啊，上面是别人给你拉过来的，俺今年不要弄，今年别弄了。我们的宝贝，喂。给，给，给。真的，路上朋友嘛，真的路，平常没办法。啊，平常没干，哎呀，伢都过不来。哎呀，伢。路上这阿妈伢们刚现在，我把路都滴滴的吧。好玩不嘞？我这边呢，再过两天，你们呢，真的看我，皮皮下巴嘞，真的伢白下巴，你们呢，阿刚从路上经过，他给巴嘞。有的呀，闺女背不着，是困难了，真的容易。这屋里倒是啊吧。啊，五道米饭嘛，哎，五道米饭，阿公，我们这边就准备给你买一下。
အားလုံးကျေးဇူးတင်တဲ့ဒီအားလုံးကိုကျေးဇူးတင်ပါတယ်။အခုဒီမိတ်ဆက်အောင်လားရေကျွန်တော်ကိုယ်တည်းလို့မလို့တောင်းပေပြည့်လားမတောင်းပါရဲ့တောင်းပေပြည့်လို့လားလူရင်အောင်လားလို့တောင်းပေအားဖြင့်အောင်လားအောင်လို့မပြီးအိုးရတနာဘာမတောင်းပေအားဖို့တောင်းပေအားဖို့မောင်ကြီးတို့ကဘုရားဗာသာမယ်မှာလူမျိုးဖက်ရတော့နဲ့အပြင်ကြီးကြီးမနေစားဖို့နေစားဖို့ရဲ့သူဆိုကလေစားဖို့အငင်းဆိုကဆိုင်မှန်ကနာဖို့ဘာလို့မရှိကိုတောင်းစားကောင်းမှရှိမပြင်းပွားတာဟုတ်ပါရဲ့ဘုရားဟုတ်ပါရဲ့ဒီကတော့မပြင်းနိုင်နော်တော့ပါလေတော့ပါဘုရားလုံးနဲ့အနာလက်ကြီးနဲ့မောရမကလျာပြီးဟာပလေမောရမကလျာနေတာဒီတော့ဝါစီဝါစီတည်းမုံမုံတော့မတော့အေဘာဘေဘာစာဆောင်ကဘုဖခင်ဟုတ်ပါရဲ့ကိုကြီးကိုကြီးမောဘုဖဘရောင်းလို့ရာဇီကပါရောက်ကောင်းထားနေတယ်ဟောကိုကြီးမဟုတ်လေဝင်းငါကပြောင်းဘဝမှာပြောင်းပြီးပါစားဆုံးလာပရမောဟိုဘက်ကနေသူ့ကိုလှူစားအဲရှင်းလားဟိုဘက်အစားတော့ကထောင်းထောင်းထောင်းနဲ့ကိုပြောင်းပြီးဆိုပါလားခင်ဗျာပရောလမ်ဟိုဘက်အောင်စအောင်စပြည်စောအောင်စမာနာတို့တော်တော်ကြီးအောင်စအဲအဲဘာညာဘာညာဘာလုပ်တယ်မေအဲကိုကျင်းပေးကကျွန်တော်တရားကောင်းပြင်မှာပါတယ်ကိုကျော်စားလာပဲကိုပြောင်းမသားပါလေဘုဖာကိုပြောင်းမသားတော့ဘုဖာပြန်စားလို့မလုပ်မောဘုဖာဘုဖာကဘုဖာကဘုဖာကကျွန်တော်ကဘုဖာကရဲ့ဘုဖာကတရားမပြေလို့မဟုတ်ကိုပြောင်းမသားကလည်းမဟုတ်ဘူးလားဘုဖာလည်းမငါနဲ့ပြေကြုံကမ်းပါဘုဖာပါလေအဲဟုတ်လားငါဘုဖာကဒီနေ့မင်းလည်းအားလုံးလူတွေကိုကြောင်းနေလို့တော့မဟုတ်လားငါဒီဘုံမှာလူတော်တော်တော်ရယ်အဲကိုကြီးရယ်အဲဆိုရခပြိစာကိုကြီးကိုကြီးကိုကြီးအဲ့ကျွန်တော်တို့ကတရားမှာအရှာလူရှိတော်တွေကိုတောင်းရှင်ကိုယ့်ဘက်နဲ့စောင့်ရှင်ဝတ်ထားတယ်ပေါ့ပါမလားမဟုတ်အင်္ဂလိပ်နေမိတာအခုကဆောက်ပါတော့လေဆောက်ပါတော့မှာတခါလူလူဆောက်ပါတော့ဘာရှင်မန္တဆောက်ပါတော့ဝဲသူကဘာလို့ပြောပါမလဲတရားရယ်အတော်ငါယောင်းကနေမိတာကျွန်တော်တို့ငေါ်ပတ်တိလာမင်းကိုဖွင့်ပြလို့ဆောက်ပါဆောက်တာဒီဘာရှင်မန္တတော့ဟင်းလာဘာရှင်မန္တရရတယ်တောင်းရှင်ကိုလေးဆောက်ကြည့်နည်းလာပြတယ်တော့ဆောင်ရှင်နဲ့လာပြတာဘုရားရှင်ဒါပေမဲ့မုန်းပြီကိုကြီးအေးကိုကြီးအေးကိုကြီးကျွန်တော်လည်းမိတ်ဆက်ပါလားတော့ဒါကြောင့်ပဲကျွန်တော်လည်းမဲမပါပါလို့မိတ်ဆက်တာအမနာမဲမပါလေလားအာကျွန်တော်ပါရှိပါဆုံးကျွန်တော်ဘေဘာနာကိုပြေဆုံးကျေပါပါလားဗျာအင်းတဲ့ဘရာတယ်ခွေးချင်းနဲ့တင်ကျွန်တဲ့ဘရာပဲဘာရင်းနားမလဲဆောင်းမလျှော့ဘာကြီးလေခွေးချင်းနဲ့တင်ကျွန်တဲ့ဘရာပဲဒီစပိုင်းနဲ့ဆောင်းမလျှော့ဦးချင်းဒီမဟုတ်ဝေးဒီဘုံမရောက်နိုင်အောင်ဥစားဟုတ်ဟုတ်ကိုရဦးချင်းပြောတော့ခွေးချင်းနဲ့နေတို့နဲ့မဟုတ်ခွေးချင်းနဲ့နေတို့ရောက်တော့ဝေါ်မှာပါဘာလို့ကြောက်ပါလဲ30ပြည့်ရောအားလုံးကခွေးခွေးတော့ကမိတ်ကြတယ်ကျွန်တော်ကအမပါကလေးကိုလည်းပြပါကျွန်တော်ဝိစားမရဘူးဘင်းကိုစားမရဘူးအားလုံးပြန်ပါမယ်အပွင့်နေမယ်အေးလားနေရအောင်ဒီအမောင်းတဲ့ကကိုစုကိုစုကိုစုမရခေါတခေါစုကိုစုကိုစုဟုတ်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 ရန်ကကြောက်ပွင့်နေပြီဟုတ်ဟုတ်ဗျာကောင်းပါ
ကုန်ကြီးဆိုင်မှာပါနဲ့ငါဖားရရှိတော့ဘောကတရားများတော့ပြီးတော့မပိုက်ပဲဆုံးဆုံးကျွန်တော်ရောက်ပြီးကောင်းကြီးရေရှိတာကလေးမရှိတော့ဒီလေးကဘယ်ရောက်ဇာမလာလို့လာမယ်ဖြစ်ကလေးမရှိနေတော့ဟုတ်ကဲ့မော်ရိုစီကြောက်ကြီးကိုမိုင်းရပြီကျွန်တော်လေးစိတ်မစောပါဘူးဟေးဘောက်ကြောင့်ဒီကြောက်စားကလေးစိတ်ဝင်စားနေရတာမဟုတ်မော်ရိုကြောက်ကိုလာရည်ဆိုပြီးမော်ရိုကြောက်မှာတောင်းကြောက်ကြည့်ရှိဘူးမလားဟေးအေးစီဒနာဆိုင်အရော့ခင်နေဟောစီလို့ဘူးစီလို့ဘူးဒီနောက်စိတ်မစောဆုံးဘီတာမျိုးမသိဘူးဗျာရပ်ပြီးရှင်ငါလေးတို့ဒီဆိုင်ဝတ်တစားလဲမုံကြီးဆိုင်လာပြီးထောပါလိုက်တယ်အပိဒီရပ်ပြီးရှင်တော့တကောင်းကိုလိုက်ပါလိမ့်တယ်ဟုတ်ကောအေးတကောင်းကိုလိုက်ပါလိမ့်တယ်တကယ်မလုပ်ပါနဲ့နော်အေးရပ်ပြီးရှင်ငါဒီကဲသူဒီစောကိုရောဖြောင်းတာရဲ့ခိုင်ဆောင်ရအောင်မုံရောခါဟဲ့ကိုရောဖြောင်းတာရဲ့ဂိဆောင်ဂိဆောင်ကကိုရောဖြောင်းတယ်မုံရောခါဆိုဘုရားဆိုဘယ်ဝင်ဩမမေကောင်းတာဒီနာနေမကောင်းဘူးဒီနေရာနဲ့ပြောတာတွယ်ဝဲပြီ။ဟောရပါ။မကောင်းဘူးဒီအောင်ကလည်း problem လို့ညမစားဆက်ကြည့်ပါဦး။အဲ့ကျုံသွားကြည့်တော့လေ။မကောင်းဘူးဒီရဲ့ဘဲ။အဲ့ရမယ်ဆိုရင်ဒီကရပါမှာရှိနေအောင်ဝါဆိုတော့နောက်တော့ကောင်းကိုရှိနေနိုင်။စိတ်ဝတ်တစားနေ။ဟမ်နောက်လိုက်လိုက်။ဘာမှမဆိုတာပါလေရဲ့ငါမေးမြင်တာပါခွဲ။ဒီကတည်းကအခွေဝေစာစနေစနေဘာသာတော်ရည်ရည်ဟိုဒီမှာဘုံဟိုင်းအဲဝေဟိုင်းဘုရားကဘီဘာတော်ကနေဒီစာပေါ်လိုက်တော်မူသည်အဲရက်ကလေးကညာစကဲတိဘုလားမရဲကဲရောအဲ့ဒီမှာစကြည့်ရမလားဟေးကဲတိဘုလားကလေးဝေကဲတိကဘာပြောဟာနေအော်ပါပါနဲ့အိုက်ပါလားဆိုဩပရက်ရှာဒီကညာကကိတိရောက်သွားရောဩပါအေးပြောစီယူဝကဘာဖြစ်မှာစီယူဝကဘာဖြစ်မှာကြောက်ရှင်ရောက်မွေးရောစီယူဝကစီယူဘုလားမရဲစီယူဝကဘာကဲကဲဒီကောင်လာနေတယ်။အော်ဝေကပါနဲ့ကြည့်တူပါရဲ့။ကဲဒီကောင်လာနေတာဟုတ်ပြီ။စီယူကြောင့်လည်းပါနေတဲ့ဘုံတားကိုမလောက်နေရတော့ဒီဝေး။ရောက်တာစာပြီးတော့ရတော့အဲ့ဒီမှာစာပြရယ်။ရောက်ပါမရှိရောက်စာပြီးတော့။အတင်းကြောင့်တင်းကြောင့်။ဖာစီယောကစာနဲ့ပါလေ။ဖာစီယောကဇာနာမှာလေ။ဖာစီယောကဇာနာမှာပါလေ။ရောက်ပြီတော့ဒီကောင်လာပိုက်တဲ့ဘုံမှာမလာဝေး။ဟုတ်ကဲ့ခင်ဗျာလေဝင်စစ်စစ်ကစာနာမှာပါလေစီကြောင့်လည်းပါတဲ့ဘုဒ္ဓတရားကိုလေ့လာတာလေဟောဒီမှာဟုတ်ပြီစစ်စစ်ကအေးရပါပြီဒီကြီးတန်တိကောင်းတော့ရေတန်တိမှာတိုင်ကြီးတော့တော့ရေဟာဘုခေတော်ရှုဘာသာဘုရှုဒီဘက်ကိုဝေးဒီဘက်ကိုဝေးဘုနာတောင်ညာဆိုတော့တော့ဘုဟောအေးရတာအေးဒီကမရှိတာပဲဟောရောက်ရောက်လိုက်တယ်မင်းတို့ဒါဆိုရင်ဒီကမရှိတဲ့လေ။အဲ။ရပါရှင်တော်ဒီပြီနေ။ဘောပါရစာမရီလေ။ဘောပါရစာ။ရော။ရော။ရှာဝိုင်းဘုဒ္ဓရေကျေးဇူးရပါဘောပါရှာပိုက်ပါမယ်ရည်ရလာ။မယ်ရည်ရလာရအောင်။မယ်ရည်ရလာအပရိုရှိ။ဘောကြီး။ရောက်တော့ဘောလိုက်စာမဒီကမောင်း။ဒူရီ။မဆူရီ။ဟေး။ยามาอยู่เว้ยโอ้โหนี่ดูจั่วซวาเกเปียวฟาเซียฟาเซียเนี่ยนะ
ไม่มาเอ๊ะๆๆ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 
Puede ser fácil para tú ya te voy a la parte de que tú si yo ya le la incluye de visión de tu hijo y la yo acá yo pido visita y Hello.